ဒီလိုအကိုတို့တင်တန်းတစ်ခုမှာပေါ့နော်ဒီဒီကမတ်မေဦးတို့နဲ့တွေ့တယ်မတ်မေဦးကဒီမန္တလေးမှာသူတို့လိုင်လီနဲ့လိုင်လီနဲ့ကြော်ညာလိုက်တဲ့အချိန်မှာဝဝကွဲသွားတော့ပေါ့နော်အမိုင်းတို့ဒီတိုင်းပဲလို့တည်သွားတာအဲ့ဒါနဲ့အကိုကမသိဘူးအဲ့ဒါအဲ့ဒါနဲ့သူကနေပြီးတော့ဖုန်းထိုးပြညာတဲ့အကိုជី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 ဟောအဲ့တော့5 million 6 million ကြော်နေအခုဘလောက် 8 million အင်း 8 million ဟောအဲ့အားတက်သွားတယ်အခုချမှာတော့ချမယ်ဖုန်းဆက်တာဘယ်မှာရကင်မကင်ကင်ဟိုညာဘက်ဆိုတော့ခေါ်လို့မရအောင်ကန်အောင်ကန်ကောင်းဆိုတော့နောက်ရကြတော့ရသွားတယ်ရသွားတယ်မမေဦးတို့နဲ့ကလည်းငကိုတွေကသူတို့အကိုတွေကဘာလုံးချင်လဲတဲ့ဟိုပါပေါ့နော်ရကိုရောက်တော့တမီးတို့ဟိုလှုပ်ပေးလို့ရတယ်ပေါ့နော်ညီမတို့ဆိုတော့အဲ့ဒါညီမတွေဘလောက်ရိုက်ချင်အောင်အဲ့လိုပဲပဲလုပ်ပေးမယ်ပြောနေတော့မှအဲ့မှာသူအဲမတ်ဝင်နေရလဲအဆက်တွေရရပါရပါတော့ကိုစီရေလို့သူမျိုးသားကိုစီရေလို့ဘလို့လဲအတွဲလိုက်ကြည့်အောင်ရတယ်ချတယ်အဲသူတို့မြောက်ပြီးတာအဲ့ဒါနိုင်ငံအကုန်လုံးကကိုဒီမှာအဲ့လိုမျိုးအတွဲလိုက်ကြည့်ခဲ့တာခံစားရတာတော့အရင်ဆုံးရန်ကုန်ရောက်တဲ့အချိန်ကတော့ကာမူးတာတွေ့တယ်အဲ့မှာကောင်းကြီးကာမူးတာလေးတအားတွေပဲကားတွေမူးသွားပါတော့အခုရောက်လာတဲ့ခါကျတော့လေကျမဒီလုပ်ငန်းလေးကိုပေါ့ကျမဟိုစွမ်းလေးရှိတဲ့လောက်လေးပေါ့နော်အခုကကျမစစ်တပ်ပိတ်တက်ကြီးကိုစပြတဲ့အတွက်တော့ကျမကြည်သူတို့အများကြီးတင်ပါတယ်အရန်ချစ်တာအမကြီးကိုလေအမကြီးအရန်ချစ်တာဘာလို့ဆိုတော့ဟိုကျွန်တော်တို့တည်ထားတာအငဲနဲ့ဒီလိုပုံစံမျိုးတွေကလည်းဘာမှမဆိုင်ဘူးအမသူကအော်ဒီလိုကြီးနဲ့လှုပ်ထဲလှုပ်လိုက်အောင်နော်အရန်ကိုကြိုက်တာအရန်ကိုချစ်တာပေါ့နော်အရန်ချစ်လို့အဲ့ဒါကြောင့်တကူးတကားကိုအဲ့ဒါမရမက်ကအဲ့ဒါမှာညကလည်းသူ့ရဲ့မောင်လေးမှာအဟာတညလုံးမှာအချိန်နဲ့ဆွေးနေတာဘလို့လောက်ကြမယ်ဆိုပြီးတော့လည်းအဲ့မှာအဆင်ပြေပါတယ်အားလုံးအမကြီးကဗီဒီယိုတော့ဖြစ်ပါတယ်ဆိုတော့ဒါကြီးကဟိုအမကြီးလှုပ်ယူထားတဲ့အရာမဟုတ်ဘူးလေဟိုကံကဒီချိန်အမကြီးဒီတက်ရွယ်မှာဒီချိန်မှာဒီလိုတွေဖြစ်လာနိုင်မယ်ဆိုတော့ချက်ကိုဖြစ်လာတာပေါ့နော်အဲ့တော့ကံသွားရကိုအမကြီးကလိုက်ပေးရတာလေအဲ့မှာကံသွားရလိုက်ပြီးတော့လည်းအမကြီးကနောင်တန်တရာအတွက်ကိုလည်းမကြီးကကြည့်ရမှာလေကံခေါ်လို့လဲကံခေါ်လို့ကိုလိုက်သွားတယ်ဆိုပေမဲ့လို့ကိုအတွက်ကြည့်ပဲကြည့်လို့မရဘူးလေအဲ့တော့နောင်တန်တရာအတွက်လည်းပါမှာဖြစ်တဲ့အတွက်ကြောင့်အမကြီးကတော့အခုရတဲ့မန္တလေးရအမှုပညာကြီးဒီရန်ကုန်ရအမှုပညာကြီးတွေကိုအမကြီးမန္တလေးမှာညမလေးတို့လိုင်းနေတုန်းကဇွားခုံကြီးကျောင်းနေပါနော်တူတန်းလိုက်တယ်အမကြီးဝဇန်းနှစ်စုံမိုးတော့ကျန်တာပေါ့နော်အခုတခါဒီရန်ကုန်ရောက်တဲ့အခါကျတော့လည်းအမကြီးအမှုပညာကြီးပေါ့ပြည်သူရှင်ရဲ့အမှုပညာကြီးလေးကတခါအမကြီးတို့ဇွာဖုန်ကြီးကျောင်းကဒီမှာရှိတယ်လေစုထုပံဗုဒ္ဓဝိဇ္ဇာစာသင်တိုက်တာဂီတာနာမှာပေါ့နော်အဲဒီမှာမနက်ဖြန်မနက်ခင်းကိုအမကြီးဆုံးကပ်မယ်စီပုံလေးတွေလှူပြီးမှအမကြီးမူရမျိုးပြန်တော့မယ်လို့စီတင်ထားပါတယ်ပြောပါတယ်အမကြီးသူစင်နာလှူအားဆိုတော့အမကြီးကလှူမယ်ဆိုတော့အမကြီးကို surprise လုပ်ဆက်ရှိတယ်အမကြီးကလှူတဲ့ဝါသနာပါဆိုတော့ဒါညီမတို့ကတယောက်ကို30ချီအမကြီးစိတ်ကလှူတာသူရဲ့ညီမကြီးကပြောတာပေါ့အမကြီးတို့ရွာဒီလမ်းနေကောင်းမယ်လေအမကြီးလှူအားတာနာနော်မအီးရတော့ဒါဒီထဲမှာအမအီးလူနဲ့လောက်တဲ့မအီးထည့်လူမှာလေလိုအားထာနာနဲ့အကျိုးဆောင်ပေးရတဲ့ပီတီကတော့ဗာနဲ့မှမလဲနိုင်ဘူးပေါ့နော်လက်ရှိကတော့မအီးတို့ရွာလမ်းကလည်းလမ်းကျန်းနေလေလမ်းကျန်းတဲ့ခါကျတော့တန်ငါတော်တွေပဲကြွလာကြွလာဧည့်သည်တွေပဲလာလာပေါ့နော်လမ်းကျန်းတဲ့တော့ကြောင်းဟိုအားနာတယ်ပေါ့အမအီးကဒီလမ်းလေးတွေလိုက်ကြည့်ပြီးအချိန်မကောင်းကိုကိုတိုင်လည်းဟိုလူနိုင်တဲ့အနေထားမဟုတ်တော့လေလိုအားထာလမ်းလေးနဲ့ပေါပြားတင်းနဲ့သွားပေါ့နည်းနည်းပါပါဖို့ခိုင်းနေတဲ့ခုတ်ရှင်းလို့ခဲ့တာပေါ့အဲ့မဲ့တကူကတော့မအီးအတုံးကတော့တွေးမိပါလေငါထီပေါ့ရင်ရှဲပေါ့ရင်အဲအဲ့လိုကတော့တွေးဘူးတယ်ပေါ့ငါထုံးမချက်ထုံးမထီထုံးမငါပေါ့ရင်ဒီလမ်းကိုဘလို့ခင်းပြစ်မယ်အဲ့ဒါတော့မအီးကအများတိုင်းစိတ်ကူးထဲမှာထည့်ထားတယ်လေအခုကျတော့ကံမေးလို့ခေါ်လာပြီဆိုတော့ဒါလေးတွေရတော့မအီးတို့ဒါလက်တွေခင်းရတော့မယ်မပုံပေါ်လေဟိုဖျားဟောတာရှိတယ်မကားလူလင်မကားလူလင်ကအဲ့မှာလမ်းလူလို့သူကဘိုးပေါ်မှာတရားမင်းဖြစ်တယ်အမအကြီးရလဲအခုလမ်းကိုယ်တိုင်လဲလှူမယ်အားလုံးလှူအောင်လဲတိုက်တော့ပြီးတော့မကြခင်မှာတခြားမင်းဖြစ်တော့ဒီမှာတယောက်လဲတော့မဟုတ်ဘူးလေအားလုံးမကြလူလေအားလုံး30အေးသူနဲ့အဖွဲ့တွေအားလုံးဟုတ်ကဲ့ဟုတ်ကဲ့တခြားမင်းတော့မှာကျွန်တော်တို့နှစ်သားလေးနဲ့နှစ်သမီးလေးတွေကအဲကြတော့လည်းပြန်လှူကြတော့ဘောပီဒီဖြစ်တဲ့စိတ်တက်ကတော့အမအကြီးရလေဝမ်းနေမိတဲ့စိတ်လေးကတော့နည်းနည်းဝမ်းနာတယ်ဘာဖြစ်လို့လဲဆိုတော့ကိုလိုတော်သူတယောက်အခုမှအမကြီးဆိုရင်စပားတွေတင်ပြီးတာမကြသေးဘူးကောက်ရိုးတွေတော့မပေါ်ပါသေးဘူးအဲ့ဒါကြီးကိုဒီဘာမှမဟုတ်တဲ့မောမြေပေါ်မှာခုန်ကပြီးတော့လေဆိုတော်လေးလာတာကိုအားပေးလိုက်တဲ့ဟာတကူကဒီလိုနေချင်းညချင်းလိုင်းပေါ်မှာပေါ့နော်အမကြီးကဆဲဟုတ်လားဆဲအေးဆဲလီဖြစ်သွားတာဗာပေါက်သွားတယ်
嘿，把它包上喽。啊，多嘞，变啦啦，这东东都变啦啦，没变。啊，把它包上喽，喏。哈嘞，妈姨，这手里别别的，没那么些别的，没嘞，俺有今天没那么些包没啦。啊，过年嘞，用妈嘞，都是都一家弄一家的。啊，妈姨，我给啥嘞？妈姨在说，啊，路了表来哟，妈姨多嘞，我冬夜啥带？妈姨，俺们个也喽。都也是在拖来的，下楼的。蚂蚁呀，那边伢子过龙啊了。蚂蚁呀，部门那边边，蚂蚁们米巴来洗地的哩，米巴来洗地的，比较蚂蚁。那空调也不行。啊，就要来嘛啦。要，你看不嘛？啊咯，蚂蚁呀，米巴好嘞，就那的咯，蚂蚁都没，蚂蚁呀，比如蚂蚁嘛，连米修，打的米米修，啊咯，蚂蚁嘛，不跟米修。我没记住啥咯，买一个大的米皮袋都叫三枚，买一三枚不？三枚多少钱？买一六奶奶那样的的嘛，我六奶奶买一六嘛。忙里的这个咯，买一天么子不多多嘞？院里的要拿公米，六奶公米，该奶公米，那大的买一缸那么太少。不然嘛，我说路边伢子咯，买一的，不是那边个咯，奶妈的，那个你他老是在买一。啊，老是伢子吧，不，那不么弄个家？来里呀，别嘛！来里呀，别嘛！来里呀，那个别嘛！来里呀，谁那个别嘛？哪个？小丑，来里呀！啊，别嘛那不，俺家妈妈姨呀，这老人家里都舅妈，妈姨呀，都玻璃表的自家都不好的。蚂蚁啥可能的？那生活呢？老买蚂蚁肉皮也比较多，比比的。哎，那些哎，那不是买的蚂蚁太皮下的呢？蚂蚁肉皮呀，当毛是一样多的，这不贪的呢。我一种啊，他屋里的参加了，哦，谁也等我，哪个烧，烧那等屋里的养奶了的，哎嘛，当没多了，多的看见了，买一路皮八文五幺，谁在里多加了不呢？买一路外哪里啊？别讲龙没，那个龙啊，比较多工人的，买一路来下的，没对付不呢？没对付的看别那的，哪个路边面来来的，看他的细节，你都可以路边买不？哦，哎的买买一路来好几天，俺说八百来。不生不老背来，那时候买买一头爸妈背的，没许多，记得考试也办的跑来了嘛，你都陪我。哎，等我买一十公三十老百姓的嘞，哎喂，那个买一那个那管理我啥的，叫你领的那管理，陪身边下来不？那当家人老不离不呢？哎，你那管理说不着我买买一，哎，零年六月才我买一头，我要路买一头了么路？啊，路的，太背来家了。哎呀，那个，啊，公路呗，蚂蚁多，吃多嘞，多讲嘞。啊，每样那都就跟他们养嘞，蚂蚁啊，一种啊都，就靠要吸下的。蚂蚁多不叫做带了我们说了嘞，这干生的包嘞哦。蚂蚁啊，就靠要吸下，那个伢子不生的嘞，蚂蚁多，路呗，可怜的，路难命，蚂蚁呗，就是在那包。过了生烟，生烟嘛，过毛牛，生烟嘛，都叫的嘞。蚂蚁多多不得生烟。蚂蚁多也变慢嘛，喏。没养啦。啊，一路白蛮路来。白蛮养养该看的嘛不？哦，养养那不？该该啦啦啦！哇，吃到那些鱼来个，你看那白来没？尴尬了。没啊，闹的啦，你妈，妈一路啊，都没有弄，啊，交代了很牛了，啊，他那是关键的啦。啊，没啊，交代了很牛。啊，那伊啊，你爸比来滴啦，滴，就那路个人话表来哩，欧姆宽呢？真嘛真，哎，欧姆宽的真嘛真，到底嘛欧姆宽的那龙苗嘞，够龙大嘞，比其他龙苗嘞，你也别了不喏，啊是咯，阿妈伊谁家来家，你别咯，没有就嘛变个龙，没有个龙，那他没龙就是咯，啊没有个龙没比，谁比龙没比家少不着，他没龙就是咯，哎，谁比哪里？蚂蚁表妈说嘛，里面八个人嘞，蚂蚁是在这里阿龙啊，蚂蚁可能比较晚，六几年的个蚂蚁，当我妈嘞，五六年级的嘛嘞，干嘛的六几年的嘛。